ဒီတစ်ခါမှာတော့ဖြူလာအန်ရှိပ်ပင်ရှာပါဖိုင်ယာဖြူလာအန်ရှိပ်ပင်တွေ့ပါပြီဖွင့်ချလိုက်ပါအဲ့ထဲမှာအဖြူလာမိုကာဘတ်ကိုကလစ်နဲ့ချက်နှိပ်လိုက်ပါโอเคဖက်ကွန်ရူပေါက်သွင်းတော့ကွယ်မှာစနေပေကသတိကန်လေးကဖွင့်ချလိုက်ပါโอเคချိန်ကြီးလိုက်ပါညင်ဝင်လေးပြီးရင် animation ပြန်အတွက်ကာစာကိုထိတ်မှတ်ထားပါကီးဘုတ်မှာ add arrow လေးချက်နှိပ်ပါဇန်တစ်ကိုanimation ပေးလိုက်ပါပြီးရင်မိမိတို့လူကျင်တော့လိုအပ်တော့ကိုရွှေ့လိုက်ပါโอเคရွှေ့ပြီးပါပြီဆိုလို့ရှိရင်ဒီဇန်တစ်ကနေဗီဒီယိုရုပ်ကပနက်ကပ်ပေါ်ခြင်းလဲဆိုတော့သတ်မှတ်ပေးလိုက်ပါရပါတယ်ကျွန်တော်အဆုံးထိဆွဲလိုက်ပါမယ် ဒါဆိုရင် animation ပြုလုပ်ခြင်းဖြင့်ရုပ်ကများပွားများဝါတာကိုမြင်တွေ့ရမှာဖြစ်ပါတယ်